ာပါ VOA TV သတင်းစီစဉ်ကကြိုဆိုပါရစေ။ VOA TV စီစဉ်တွေကိုအမေရိကန်ပြည်အောင်စုမျိုးတော် Washington DC ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီ။ Hillary Clinton နဲ့ဆက်ဆက်ပြီးနောက်ထပ်ပေါ်လာတဲ့ email တွေစမ်းစစ်တဲ့ကိစ္စအမြန်ဆုံးလုပ်နေတယ်လို့အမေရိကန်တရားရေးဌာနကပြောပါတယ်။ Iran နိုင်ငံငိုဆိုးမျိုးသိမ်းထိုးစစ်ဆင်နေတဲ့ Iran တပ်ဖွဲ့တွေမျိုးရဲဝင်နိုင်မှုနီးလာပြီလို့ Iran တပ်မှုတွေကပြောပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ဟာဂျပန်နိုင်ငံကီးစင်အစဒီကနေ့တိုကျိုမြို့တော်မှာရောက်သွားပါပြီ။အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။ဒီမိုကရက်တစ်ပါတီသမ္မတလောင်း Hillary Clinton ရဲ့အီးမေးလ်တွေနဲ့ပတ်သက်ပြီးတော့ပြန်စစ်ဆေးတာတွေကိုတက်နိုင်သမျှအမြန်ဆုံးလုပ်နိုင်ဖို့ Federal ဆိုရာစုံစမ်းစစ်ဆေးရေး Bureau FBI နဲ့အတူပူးပေါင်းဆောင်ရွက်နေတဲ့အကြောင်းကို American တရားရေးဌာနကပြောပါတယ်။Congress လွှတ်တော်အမတ်ဟောင်းအန်တိုနီဝီနာနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးနေတဲ့အချိန်မှာကွန်ပျူတာတစ်ခုတည်းကနေပဲ Mrs. Clinton ရဲ့ email တချို့ကိုထပ်ရှာတွေ့ခဲ့တာမှာတရားဥပဒေစိုးမိုးရေးရဲရာရှိတွေအနေနဲ့ဒီ email တွေကိုစစ်ဆေးသွားမယ်အကြောင်းကို FBI ညွှန်ကြားရေးမှူး James Comey ကပြီးခဲ့တဲ့တောက်ချက်နေ့မှာ Congress လွှတ်တော်ကိုအသိပေးခဲ့တာပါ။ဝီနာဟာ Mrs. Clinton ရဲ့အနီးကပ်လက်ထောက်တဦးဖြစ်တဲ့ Umar Abedin ရဲ့ခင်မဟောင်းဖြစ်ပြီးတော့သူဟာအသက်15နှစ်အရွယ်မိန်းကလေးတဦးနဲ့လိင်အသားပေးတဲ့မဖွဲ့မရအီးမေးလ်တွေကိုအပြန်အလှန်ပေးပို့ခဲ့တာဖြစ်တဲ့ဆိုပြီးဆွဆွဲခံထားရတာပါ။ဝီနာနဲ့အဘဒန်တို့ဟာကွန်ပျူတာတစ်ခုတည်းကိုအတူသုံးခဲ့ပုံရပြီးတော့အဲ့ဒီကွန်ပျူတာထဲမှာအစောပိုင်းတုန်းက Mrs. Clinton နိုင်ငံသားရေးဝန်ကြီးဖြစ်တာဝန်ထမ်းဆောင်ခဲ့ခြင်းတုန်းကဖြစ်ခဲ့တဲ့အီးမေးလ်ရှုပ်တော်ပုံနဲ့ဆက်ဆက်နေွယ်ရှိတဲ့အီးမေးလ်တွေကိုစုံစမ်းစစ်ဆေးသူတွေကရှာဖွေတွေ့ရှိခဲ့တဲ့အကြောင်းကို Mr. Comey ကပြောပါတယ်။Mrs. Clinton ကတော့အခုအီးမေးလ်တွေနဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးမှုတွေကိုထုတ်ပြန်ပေးဖို့သင်းတန်နေက Ohio ပြည်နယ်မှာလုပ်တဲ့မဲဆွယ်စည်းရုံးပွဲအတွင်းမှာတောင်းဆိုသွားပါတယ်။ Republican သမ္မတလောင်း Donald Trump ကတော့ Mr. Comey ရဲ့ဆုံးဖြတ်ချက်ကိုကြိုဆိုတဲ့အကြောင်းနဲ့ Mrs. Clinton အနေနဲ့မလုံသွင်းတာကိုအခုလိုလုံဝင်ခဲ့တာဟာနင်းနေနော်နော်လှုပ်ရဲတဲ့စိတ်မဟုတ်ဘူးလို့ Michigan မြို့ကလူထုစည်းဝေးပွဲမှာ Mrs. Clinton ကိုထိုးနှက်ဝေဖန်သွားပါတယ်။အီရတ်အထူးတပ်ဖွဲ့တွေဟာမိုးစုမြို့စင်ကြေပုံးရက်ဒီမှာရှိရဲ့ IS စစ်သွေးကြွတွေကိုထိုးပေါက်ပြီးတော့ IS တွေဘက်ကအပြင်းထန်ခုခံနေတာတွေကိုဖျက်ချော်ပြီးတော့မြို့တွင်းကိုစတင်ထိုးစစ်ဆင်နေကြပါပြီ။အီရတ်တပ်ဖွဲ့တွေဟာပြီးခဲ့တဲ့မနေ့တုန်းကမိုးစုမြို့ဂိုဂျာလီရက်ကွက်ထဲကိုဝင်ရောက်နိုင်ခဲ့ပြီးတော့အဲ့ဒီမှာ IS တွေနဲ့အပြင်းထန်တိုက်ခတ်နေတဲ့အကြောင်းကိုဗိုလ်ချုပ် Samuel Aridi ကပြောလိုက်ပါတယ်။အီးရတ်စစ်သားတွေရှေ့မတိုးနိုင်အောင် IS တွေကမြို့တစ်ချောင်းမှာ concrete အရန်တွေချထားတယ်လို့လည်းသူကပြောပါတယ်။ကိုကြာလီရက်ွက်ထဲမှာရှိတဲ့ IS စခန်းတွေကိုလေကြောင်းကနေအပြင်းထန်တိုက်ခိုက်ပြီးတော့အီရတ်တပ်ဖွဲ့တွေဟာအခုလိုမျိုးရင်းကိုထိုးဖောက်ဝင်ရောက်လာတာပါ IS စစ်သွေးကြွတွေဘက်ကတော့တန်းကြပ်ကကြီးတွေကိုတိုက်နိုင်တဲ့ဒုံးကြီးတွေ RPG လောင်ချာလက်နက်ကြီးတွေနဲ့ပြန်လည်တိုက်ခိုက်ခဲ့ပါတယ်အီရတ်နဲ့ကတ်လက်နက်ကန်အဖွဲ့တွေပါဝင်မျိုးမောင်းတပ်ဖွဲ့တွေဟာရှီးယားပြည်သူစစ်တွေအမေရိကန်ရဲ့လေကြောင်းစစ်ကူတွေနဲ့အတူ IS ရတွေအစွန်းရောက်တွေရှိတဲ့မိုးစုမျိုးတွေကိုရှင်းလင်းဖယ်ရှားဖို့ထိုးစစ်ဆင်နေတာအခုဆိုနှစ်ပတ်ကျော်ရှိနေပါပြီအီရတ်ဝန်ကြီးချုပ် Haider El Abadi ကတော့မိုးစုမြို့မှာကျန်နေတဲ့ IS အကြမ်းဖက်သမားတွေကို IR စစ်တပ်ကနေရာမရွေးပစ်ခတ်ချေဖုံးသွားမယ်လို့တင်းသာနေကပြောဆိုပါတယ်။တုံးသက်သူတွေကတော့မြို့ရင်းမှာပိတ်မိနေတဲ့အရဲသားပြည်သူတွေရှိနေတာကြောင့်ရော IS တွေလက်ထဲကနေလွတ်မြောက်လာသူတွေရဲ့အဆိုအရဆိုရင် IS တွေဟာဖောက်ခွဲလက်နက်တွေတုံးပြီးတော့မြို့ရင်းကလမ်းမတွေအဆောက်အဦတွေကိုတစားစီဖျက်ဆီးပစ်နေတာကြောင့်လာမဲ့သတင်းပတ်တွေတွင်မှာအခြေအနေတွေကပိုပြီးခက်ခဲလာနိုင်ပွဲရှိတယ်လို့တုံးသက်ပြောဆိုနေကြပါတယ်။တူရကီအစိုးရအနေနဲ့အတိုက်ခံသတင်းမီဒီယာတွေပေါ်မှာဖိနှိပ်မှုတွေတိုးလှုပ်လာတာကိုအမေရိကန်အစိုးရကအထူးစိုးရိမ်တဲ့အကြောင်းကိုထုတ်ပြောလိုက်ပါတယ်။တူရကီနိုင်ငံထုတ်ဂွန်ဟိုရာသတင်းစာဟာသတင်းစာကအက်ဒီတာချုပ်နဲ့တခြားအကြီးတန်းသတင်းတောက်တွေသတင်းစာနေမှာဖန်ဆီးခံလိုက်ရတဲ့ပြီးမှာမနေ့ကခုလိုထုတ်ပြောလိုက်တာပါ။ဇူလိုင်15ရက်နေ့တုန်းကမအောင်မြင်ခဲ့တဲ့အနာသိမ့်ဖို့ကြံ့စီမှုမှာတာဝန်ရှိသူတွေကိုလိုက်လံရှာဖွေတဲ့ပုံမှာထောက်ခံပေးမယ်လေ။နောက်ထပ်သတင်းဌာနတွေကိုပိတ်ပစ်တာနဲ့ပြီးခဲ့တဲ့စနေတွင်းဝင်မှာပဲနောက်ထပ်သတင်းတောက်တွေကိုဖမ်းဆီးခဲ့တဲ့ပုံမှာစိုးရိမ်ပြီးတယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရသူကဆိုပါတယ်။စနေနေ့တုန်းကအစိုးရဝန်ထမ်းတွေ၊ပညာရှင်တွေ၊ကျောင်းဆရာဆရာမတွေကျမရေးလုံသားပေါင်း1000ကျော်ကိုဖမ်းဆီးခဲ့ပြီးနောက်မှာကွန်ဟာရက်သတင်းစာအက်ဒီတာချုပ်မူရာဆာဘုန်ကူနဲ့တခြားအကြီးတန်းသတင်းတောက်တွေကိုခုလိုဖမ်းဆီးတာဆက်ဖြစ်နေတာပါ။ပြီးခဲ့တဲ့စနေတွင်းတွင်နေ့တုန်းကတော့သတင်းဌာနပေါင်း22ခုကျော်ကိုတူရကီဆိုရက်ကချိတ်ပိတ်ခဲ့ပါတယ်။ခုလိုဖမ်းဆီးတာအတိတ်ပဲလုံးဝမရှိဘူး။ခုလိုဖိအားပေးပြီးကြောက်သွားအောင်လုပ်လို့မရတဲ့အကြောင်းနဲ့ခုလိုဖမ်းဆီးတာကိုဘယ်သူမှလက်ခံမှာမဟုတ်ဘူးလို့ဒီသတင်းစာကသတင်းကာတွန်းသမားမူဆာကတ်ကထုတ်ပြောခဲ့ပါတယ်။ဒါမှမဟုတ်လည်းလုံရဖြစ်တယ်လို့ကဘာကိုယုံသွင်းလို့ရမှာမဟုတ်တဲ့အကြောင်းနဲ့သူ့အနေနဲ့ကာတွန်းဆွဲမိတာတခုတည်းကြောင့်ခုလိုဖမ်းခံခဲ့ရတာလို့ဆက်ပြောပါတယ်။ခုလိုဖမ်းခံခဲ့ရသူတွေကိုအကြမ်းဖက်မှုနှိမ်နှင်းဥပဒေတွေချိုးဖောက်မှုကတ်တပုံတွေကိုကူညီပေးမှုဒါမှမဟုတ်တူရကီဆိုရကအာနာသိန်းခေါင်းဆောင်ဖြစ်ဆွဆွဲထားတဲ့အစ္စလမ်တရားဟောဆရာဖတ်တူလာဂူလန်ကိုထောက်ခံမှုနဲ့တရားဆွဲထားတာလည်းဖြစ်ပါတယ်ရှင်။နိုင်ငံတော်
ိုင်မင်ကန်ပုဂ္ဂိုလ်နိုင်ငံခြားရေးဝန်ကြီးဒေါက်တာဆန်ဆူဂျီဟာ9ရက်ကြာဂျပန်နိုင်ငံခီးစင်ဖြစ်ဒီကနေ့ညနေပိုင်းမှာဒိုချိုမြို့ကိုရောက်သွားပါပြီ။အခုခီးစင်ဟာဖြင့်ပြီးခဲ့တဲ့နှစ်နိုဝင်ဘာလရွေးကောက်ပွဲမှာမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအပိသက်အနိုင်ရပြီးအစိုးရဖွဲ့ပြီးခဲ့ကဆိုရင်ဒေါက်တာဆန်ဆူဂျီရဲ့ဂျပန်နိုင်ငံကိုပထမဆုံးခီးစင်ဖြစ်ပါတယ်။2013ခုနှစ်အေပီလတုန်းကတော့ဂျပန်နိုင်ငံခြားရေးဌာနရဲ့ဖိတ်ကြားချက်နဲ့လွတ်တော်ကိုယ်စားလှယ် NLD ပါတီကောင်းဆောင်ဖြစ်သွားခဲ့ပူပါတယ်။ဂျပန်အစိုးရအဆက်ဆက်ဟာမြန်မာစစ်အစိုးရအဆက်ဆက်နဲ့ဆက်ဆက်ရေးကောင်းမွန်ခဲ့ပြီးတော့စီးပွားရေးနဲ့ဖွံ့ဖြိုးတိုးတက်မှုဆိုင်ရာအကူအညီတွေကိုလည်းတောက်လျှောက်လိုပေးခဲ့တာမို့လို့အရင်တုန်းကတော့ဒေါက်တာဆန်ဆူဂျီကဝေဖန်ပြောဆိုပူပါတယ်။အခုခီးစင်ဟာဒေါက်တာဆန်ဆူဂျီဦးဆောင်နေတဲ့မြန်မာအစိုးရနဲ့ဆက်ဆက်ရေးပိုကောင်းလာရေးကြိုးပမ်းဖို့ဂျပန်အစိုးရအထက်အထူးခွင့်လန်းတဲ့အဖြစ်ဂျပန်လေးလာသူတွေကသုံးသပ်ကြပါတယ်။လူဝင်မလာ9ရက်နေ့အထိကြာမယ်အခုခီးစဉ်အတွက်မှာဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေနဲ့တွေ့ဆုံဆွေးနွေးမှာဖြစ်ပြီးတော့ဂျပန်ဧကရင်းနဲ့မီးပြားနဲ့လည်းတွေ့ဆုံနှုတ်ခွန်းဆက်ဖို့ရှိပါတယ်။ဒါပြင်ဂျပန်မှာရှိတဲ့မြန်မာမိသားစုဝင်နေနဲ့လည်းလူဝင်မလာ2ရက်နေ့မှာတွေ့ဆုံဖို့ဂျပန်နိုင်ငံဆိုင်ရာမြန်မာတယုံကစီစဉ်နေပါတယ်။တရုတ်နိုင်ငံချုံချင်းဒေသတွေကကြောင်မီသွေးတွင်တစ်ခုမှပောက်ကွဲမှုဖြစ်ပွားခဲ့လို့လူ73ယောက်ထပ်မံနဲ့သေဆုံးပြီးတော့နောက်ထပ်အယောက်20ပျောက်ဆုံးနေပါတယ်။လိုက်စုမြို့နယ်ကပုဂ္ဂလိကပိုင်ဂျန်ရှာဦးမိုင်းတွင်မှာတင်းတန်နဲ့မွန်းတဲပိုင်မတိုင်မီကပောက်ကွဲမှုဖြစ်ခဲ့တာလို့စင်ခွာသတင်းဌာနကပြောလိုက်ပါတယ်။ပျောက်ဆုံးနေတဲ့မိုင်းလုံသားတွေကိုပိုက်စိတ်တန်ရှာဖို့ညွှန်ကြားထားပေမဲ့လည်းပောက်ကွဲမှုတန်နဲ့စိတ်တန်ငွေတွေအများပြစုဝင်းနေလို့ကယ်ဆယ်ရေးအဖွဲ့တွေအတွက်အခက်အခဲတွေရှိနေတယ်လို့ခြုံချင်းဒေသရဲ့မြို့တော်ဝန်ကပြောလိုက်ပါတယ်။အခုလိုလူသေးပျောက်များခဲ့တဲ့ပောက်ကွဲမှုနဲ့ပတ်သက်လို့တာဝန်ရှိသူတွေကစုံစမ်းစစ်ဆေးမှုတွေစနေပြီးတော့ဒေတာအတွင်းကကြောင်မီသွေးဒွင်းငယ်တွေကတော့အခုလက်တလုံးမှာပက်ခတာပိတ်ထားဖို့တောင်းရှိသူတွေကညွှန်ကြားထားပါတယ်။2015ခုနှစ်အတွင်းမှာကြောင်မီသွေးမိုင်းမတော်တဆဖြစ်ပွားမှု45ခုရှိပြီးတော့လူ182ဦးသေဆုံးခဲ့တယ်လို့တရုတ်နိုင်ငံစွန့်အင်ဌာနကမှတ်တမ်းတင်ထားတဲ့အကြောင်းကိုဒီနေ့အစောပိုင်းမှာရှင်းဟွာကသတင်းထုတ်ပြန်ထားပါတယ်။တောင်ကိုရီးယားနိုင်ငံမှာဖြစ်ပွားနေတဲ့နိုင်ငံရေးအရှုပ်တော်ပုံကိစ္စမြောက်ကိုရီးယားကလည်းဝင်ပြောလာပါတယ်။တောင်ကိုရီးယားနိုင်ငံမှာနိုင်ငံရေးအရှုပ်တော်ပုံဒီလောက်ကြီးထွားလာတဲ့အပေါ်မှာနိုင်ငံတကာအတိုင်းအဝန်အနေနဲ့လည်းလုံးဝအားအသင့်ရတယ်လို့မြောက်ကိုရီးယားနိုင်ငံကြားရေးဌာနလက်နက်ဖြုတ်သိမ်းရေးနဲ့ငြိမ်းချမ်းရေး Institute ညွှန်ကြားရေးမှူးဂျွန်မင်တို့ကပြောပါတယ်။တောင်ကိုရီးယားသမ္မတကွမ်ခဲအပေါ်မှာဘာသာရေးဂိုင်းခေါင်းဆောင်တယောက်ရဲ့သမီးဖြစ်တဲ့ချွန်ဆွန်ဆင်းကလွှမ်းမိုးမှုရှိခဲ့တယ်ဆိုတဲ့ဆွတ်ဆွဲချက်တွေကိုညင်ညွန်းပြီးတော့မြောက်ကိုရီးယားဘက်ကပြောခဲ့တာပါ။ချွဲကိုအစိုးရရှိတွေကမေးမြန်းပြီးတဲ့နောက်မှာအခုတော့ထိမ့်သိမ်းထားပါတယ်။ချွိုင်ဟာသမရနဲ့နီးစပ်တာကိုခွင့်ကောင်းယူပြီးတော့အစိုးရကနောက်ွယ်ကနေကြိုးကင်ပြီးကိုကျိုးစီးပွားရှာခဲ့သလားဆိုတာကိုစုံစမ်းစစ်ဆေးနေတာဖြစ်ပါတယ်။ဒီဆွဆွဲချက်တွေတောင်တောင်ကိုရီးယားလူထုအကြီးကျယ်အမျက်ထွက်နေတာထွက်နေတယ်လို့လည်းမြောက်ကိုရီးယားတာဝန်ရှိသူဂျွန်မင်တို့ကပြောပါတယ်။စီဗီလန်တင်နေတဲ့ရီမင်နိုင်ငံဟာငတ်မို့ခေါင်းမမှုနဲ့ရင်ဆိုင်ရဖို့မဝေးတော့ဘူးလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာအကြီးအကဲစတီဗင်အိုဘရိုင်းကပြောပါတယ်။ဆူဆူရအဟာရချို့တက်နေတဲ့ကလေး 38,000 အပဝင်ရီမန်နိုင်ငံသား2တန်းကျော်အဟာရချို့တက်နေတာနေတယ်လို့စတီဗင်အိုဘရိုင်းကကုလသမဂ္ဂလုံခြုံရေးကောင်စီကိုတင်းနာနေမှာပြောခဲ့ပါတယ်။ပြီးခဲ့တဲ့နှစ်မှာတိုက်ခိုက်မှုတွေစပြီးနောက်ကုန်စည်နှုန်းတွေက20ရာခိုင်နှုန်းတိုးသွားပြီးတော့အရင်ကသွင်းကုန်90ရာခိုင်နှုန်းအပေါ်မှာမှီခိုနေရတဲ့နိုင်ငံတွေအတွက်အခုချိန်မှာတော့ဆော်ဒီတွေရဲ့ပိတ်ဆို့မှုကြောင့်နိုင်ငံတွေရိတ်ခါတင်သွင်းမှုကိုထိခိုက်စေတာပါ။အသက်9နှစ်အောက်ကလေးငယ်1000ကျော်ဟာကြိုတင်ကာကွယ်လို့ရတဲ့ယောဂါတွေနဲ့တေဆုံနေရတယ်လို့စတီဗင်အိုဘရိုင်းကပြောပါတယ်။ဆော်ဒီဥဆောင်တဲ့ညွန်မောင်းအဖွဲ့ရဲ့လေးချောင်းတိုက်ခိုက်မှုတွေစတင်ပြီးနောက်ပိုင်းမှာကလေးငယ်တွေအတွက်ကာကွယ်ဆေးတွေမရတာဝင်းပြတ်တာနဲ့အဆုတ်ရောင်ယောဂါတွေကိုမကူတာနိုင်တဲ့အခြေအနေတွေဖြစ်နေရတာပါ။ဂျီမမာကာလဝမ်းယောဂါလည်းစဖြစ်နေပြီလို့အိုဘရိုင်းကသတိပေးထားပါတယ်။ကုလသမဂ္ဂနဲ့လူသားချင်းစာနာမှုအကူအညီပေးရေးဆိုင်ရာမိဖက်အဖွဲ့အစည်းတွေကဝမ်းယောဂါကုသရေးဌာန22ခုကိုဖွင့်ထားပေးမယ်လေ။ဒါဟာပိုတိုးလာနေတဲ့ဝမ်းယောဂါကုသပြန့်ပွားမှုကိုရပ်အောင်လုပ်ဖို့တော့လုံလောက်မှာမဟုတ်ဘူးလို့စတီဗင်အိုဘရိုင်းကပြောလိုက်ပါတယ်။မစ္စဆပီပြည်နယ်အရှေ့ဘက်ကမြို့လေးတစ်မြို့မှာတင်းလာနေတုန်းကဟယ်လိုဝင်းပွဲတော်သွားတဲ့သူတွေပါတယ်။ဝမ်းပြထရက်ကားကြီးကိုနောက်ကတစီးကဝင်တိုက်လို့ကလေးနှစ်ယောက်လူကြီးတစ်ယောက်တေဆုံးပြီးလူတို့ချို့ဒဏ်ရာရသွားတယ်လို့တာဝန်ရှိသူတွေကပြောပါတယ်။တေဆုံးသွားသူ၃ယောက်စလုံးဟာဆွေမျိုးတော်ဆက်သူတွေဖြစ်ပြီးတော့အဲ့ဒီ truck ကားပေါ်မှာတူစီလာကြတာလို့ညူတန်ခိုင်တေမှုခင်းမှုစုံစမ်းရေးအရာရှိတေမှုရှုမိတ်ကာကတင်းနာနေညနေပိုင်းမှာပြောလိုက်ပါတယ်။သူတို့ရဲ့နာမည်နဲ့အသက်တွေကိုတော့ချက်ချင်းမထုတ်ပြန်သေးပါဘူး။နှစ်ယောက်ကတော့အခင်းဖြစ်ပေါ်တဲ့နေရာမှာတေဆုံးပြီးတော့နောက်ချက်ကတော့ဆေးရုံပို့ဖို့ရဟတ်ရင်ကိုစောင့်နေစိမ့်မှာတေဆုံးသွားတာလို့သူကပြောပါတယ်။Jackson မြို့အနောက်ဘက်မိုင်80လောက်ဝေးတဲ့နေရာက Chunky မြို့ရဲ့အမှတ်80အဝေးပြေးအမြန်လမ်းမပေါ်မှာအဲ့လိုဖြစ်ခဲ့တာပါ။truck ကားပေါ်မှာပါလာတဲ့ကလေးငယ်တချို့ကတော့ Halloween ဝတ်စုံတွေဝတ်ဆင်ထားပါတယ်လို့တာဝန်ရှိသူတွေကပြောပါတယ်။တရားရသူတွေကိုရဟတ်ရင်3စီးအရေးပေါ်ရင်အများပြနဲ့စေယုံ3ခုကိုခွဲပြီးပို့ခဲ့ရပါတယ်။
တရားရသူတို့ချို့ဟာအသက်အန္တရာယ်ဆိုးရိမ်ရတယ်လို့လည်းမစ္စဆစ်ပီပြည်နယ်အမြန်လန်းကင်းလက်ရဲတပ်ဖွဲ့အရာရှိဂျော်နီပိုလော့စ်ကပြောပါတယ်ဒီနေ့တိုက်မှုဟာအမေရိကန်အလဲပိုင်းဒေသစံတော်ချိန်ည9:45မှာဖြစ်ခဲ့တာလို့ပိုလော့စ်က AP သတင်းဌာနကပြောခဲ့ပါတယ်အခင်းဖြစ်ရနေရမှာတင်းလာနေညနေပိုင်းကအစုံစမ်းစစ်ဆေးသူတွေရောက်လာပြီးတော့ဒဏ်ရာရသူရေအတွက်အတိအကျကိုတော့ချက်ချင်းမသိရသေးပါဘူးဒေါ်နယ်ထရမ့်ဟာနိုဝင်ဘာလ10ရက်နေ့မှာကျင်းပမဲ့အမေရိကန်သမ္မတရွေးကောက်ပွဲမှာရှင်ပြိုင်မဲ့သမ္မတလောင်းတယောက်တောင်မကပါဘူး။လာမဲ့ကွန်ဂရက်လွှတ်တော်အတွက်နိုင်ငံတော်မှာတစ်ချိန်နဲ့ကျင်းပမဲ့အောက်လွှတ်တော်ရွေးကောက်ပွဲအတွက်လည်းအဓိကကြားသူတူပါ။ထရမ့်ကြောင့်လွှတ်တော်ရွေးကောက်ပွဲအနိုင်ရှုံးရလက်ကွာခြားသွားမလားဆိုတာကိုသိရဖို့အကြိမ်နဲ့ဖြစ်နေတယ်။ဖလော်ရီဒါပြည်နယ်အောက်လွှတ်တော်မဲဆန္ဒနယ်နှစ်ခုမှာရှင်ပြိုင်ကြမယ်။ကိုယ်စားလှယ်လောင်းတွေအခြေအနေနဲ့ပတ်သက်ပြီးတော့ Catherine Gibson ကသတင်းလောရေးထားပါတယ်။ကိုကျော်ကျော်သိန်းကပြောပြပေးပါလိမ့်မယ်။အဲလင်ဟာ Republican Party ကဆိုရင်လည်းမဲဆန္ဒရှင်အမျိုးအစားအတိအကျပါပဲ I have no intention Mr. Trump ကိုမဲပေးမယ်ဆိုတာလူသိရှင်ကြားမပြောတဲ့ဘယ်သူကမှကျွန်မမဲပေးဖို့ရည်ရွယ်မထားပါဘူးနိုင်ငံတော်ရွေးကောက်ပွဲဝင်မဲ့ Republican တွေအတွက်သူ့လို Trump ကိုထောက်ခံသူတွေကြောင့်ခက်ခဲတဲ့အနေအထားရောက်နေရတာပါစစ်တမ်းတွေမှာ Trump က Clinton ထက်ထောက်ခံမှုနည်းနေတာကြောင့်စိုးရိမ်လာကြတာကလွတ်တော်ရွေးကောက်ပွဲတွေရောသူနဲ့အတူအရေးနှိမ်ကုန်မလားဆိုတာပါဥပမာအဲလင်နေတဲ့ Florida ပြည်နယ်အမှတ်7မဲဆန္ဒနယ်မှာလို့ပါကိုပါဒီတမရလောင်းအတွက်ရှင်မဲမပေးဘူးဆိုရင်ကျမလည်းရှင်အတွက်မဲမပေးပါဘူးဒေးဗစ်ဂျိုလီသူ့အတွက်ကျမမဲမပေးပါဘူးအဲလီမဲဆန္ဒနယ်ကလက်ရှိလွတ်တော်မှာဂျိုလီကထရမ့်ကိုဘယ်တော့မှမထောက်ခံခဲ့ဘူးပါဘူး Donald Trump is toxic for down ရွေးကောက်ပွဲဝင်မဲ့ Republican တွေအတွက် Donald Trump ဟာအစိတ်အတော့ပါအောက်လွှတ်တော်ကို Republican လက်လွတ်ရရင်တော့ Trump အတယောက်တည်းပေါ်မှာပဲလုံးဝတောင်းပန်ရှိပါလိမ့်မယ်ဂျူလီကပဲထရမ့်နဲ့တွေ့ဘူးထားတယ်လို့ကွန်ပျူတာနဲ့ပြန်လို့ယူထားတဲ့ပုံကိုမဲဆွဲကြောင်ညာမှာသုံးထားတဲ့အတွက်ဂျူလီကသူ့ရဲ့ပြိုင်ဘက်ဒီမိုကရက်ချာလီခရစ်ကိုဝေဖန်ပြီးပြန်ထိုးနှက်ဒေါ်နယ်ထရမ့်နဲ့နိုင်ငံရေးပုံကိုရေးပတ်သက်နေတဲ့ဒီမိုကရက်တယောက်ဝင်ပြိုင်တာတနိုင်ငံလုံးမှာဒီတနေရာပဲရှိပါတယ်သူရွေးကောက်ပွဲအတွက်ထရမ့်မှာအရေးမပါဘူးဆိုပြီးခရစ်ကအဲ့ဒီဆွဆွဲချက်ကိုပယ်ချပါတယ်ကျွန်တော်တို့လူတွေအများကြီးရန်ပုံငွေရှာပေးမှုပါတယ်သူကကျွန်တော်ကိုထောက်ခံခဲ့သူပါအဲ့ထက်မပိုပါဘူး Republican ပြည်နယ်အုပ်ချုပ်ရေးမှူးဟောင်းတူဖြစ်တဲ့ Chris Ta အခုတော့ Trump ကိုဝေဖန်သူပါသူတို့ရဲ့ Republican ပြိုင်ဘက်တွေ Trump ကိုဘယ်လောက်အထိထောက်ခံထားရဲဆိုတာ Florida နဲ့နိုင်ငံတော်ဝန်ကမဲဆန္ဒရှင်တွေအနေနဲ့တေချာကြည့်ကြဖို့ Democratic ကိုယ်စားလှယ်လောင်းတွေကတွန်းနေပါတယ် Florida ပြည်နယ်အမှတ်9လွတ်တော်မဲဆန္ဒနယ်မှာတော့ Democrat Stephanie Murphy ကသူ့ရဲ့ပြိုင်ဘက်လွတ်တော်အမတ် John Meagher ရဲ့လွတ်တော်မှာမဲပေးမှတ်တမ်းနဲ့ထရမ့်ပြောတဲ့အငင်းပွားပွဲစကားတွေအကြားချိတ်ဆက်ထားတဲ့မဲဆွဲကြော်ညာထုတ်လွှင့်နေပါတယ်။ဒီမိုကရက်ရီပဘလစ်ကန်နဲ့တတိပုဂ္ဂလမဲဆန္ဒရှင်တွေညီညွညီမျှကွဲပြားနေတဲ့မဲဆန္ဒနယ်တစ်ခုမှာထရမ့်နဲ့အချိတ်ဆက်ရှိတယ်ဆိုရင်အခြေအနေမကောင်းနိုင်ဘူးလို့မာဖီကတွတ်ထားတာပါ။ If you stick ကိုပါတီရဲ့သမ္မတလောင်းကိုပဲမဲပေးမယ်ဆိုရင်ရှင်ဟာလူလူနဲ့ကိုရန်ရဲ့ရည်ရည်ချက်တွေထဲကိုနိုင်ငံရေးနဲ့ကိုပါတီကိုဦးစားပေးသူဖြစ်ရင်ဖြစ်ဒါမှမဟုတ်အဲ့ဒါကပဲကိုရဲ့ရည်ရည်ချက်ဖြစ်မှာပါရှင်ဒါပေမဲ့အဲ့ဒီလိုတိုက်ခိုက်တာကမသေးကြပါဘူးလို့မီကာကိုထောက်ခံသူ Nick Primrose ကပြောပါတယ်သူ့နောက်ကြောင်းကသိရှင်းပါတယ်ပါတီသမ္မတလောင်းကိုမဲပေးမယ်လို့ပြောထားတာပါဒါပေမဲ့ Trump ပြောတာတချို့နဲ့သူ့မူဝါဒတချို့အပေါ်ဝေဖန်တာလည်းရှိပါတယ်မီကာကဒေတာရင်းကိစ္စတွေကိုပဲပြောဆိုစီယုံပြီးထရမ့်နဲ့ပတ်သက်တဲ့တနိုင်ငံလုံးကိစ္စတွေမပြောပါဘူး။သူဟာ Florida အလဲပိုင်းအကျိုးရှိအောင်လုပ်ပေးခဲ့သူဖြစ်ပြီးတော့သူဟာ Republican Party ကဆိုတာကိုလူတွေကမေ့နေပုံရပါတယ်။မဲဆန္ဒနဲ့နှစ်ခု Donald Trump နဲ့ပတ်သက်လို့ကင်တွယ်ပုံနီးလည်းနှစ်ခုပါ။ရွေးကောက်ပွဲနေ့မှာအနိုင်ရမယ့်မဟာဗျူဟာကနေလာမယ့်ကွန်ဂရက်လွှတ်တော်ကိုသာမက Republican Party ရဲ့အနာဂတ်ကိုပါပုံဖော်ပါလိမ့်မယ်ခင်ဗျာ။မြန်မာပိုင်းရုပ်မြင်သံကြားအစီအစဉ်တွေကိုဒီမိုကရက်တစ်မြန်မာအသံ DVB ရုပ်သံလိုင်းကနေဖန်ယူကြည့်ရှုနိုင်ပါတယ်။ Syria ကအစ္စလာမ်ဖြစ်သူ .IS အစိုးရကိုတိုက်ခိုက်ပြီးဘော်ဒါမှာတင်ပါတဲ့ Syria တို့ကိုလေ့ကျင့်တင်ပြပေးတဲ့အစီအစဉ်တွေ See you telling the enemy everything you want to do. Well, as soon as he travels to 100 and to recognize the potential of our people, especially our young people.TVB ရုပ်သံစလောင်းကနေပြောနေစဉ်ည10နာရီနဲ့မနေ့9နာရီခွဲအချိန်ဒီမှာဖြစ်ပါတယ်
ပုံမှန်ကြည့်ရှုနေကြ VOA ရဲ့ Asia Set 7ဂျိုးရူကနေပြသတဲ့မိနစ်30စာနောက်ဆုံးရနိုင်ငံတကာနဲ့မြန်မာသတင်းတွေအပြင်သတင်းဆောင်မတွေတွဲဆုံမေးမြန်းခန်းတွေနဲ့အပတ်စဉ်ကဏ္ဍတွေကို TVV ရုပ်သံလိုင်းမှာနေ့စဉ်ပုံမှန်ကြည့်ရှုနိုင်ပါတယ်ရှင်ကြက်ခင်မှာကျင်းပဖို့ရှိနေတဲ့အမေရိကန်သမ္မတရွေးကောက်ပွဲရလဒ်တွေဟာမြန်မာနိုင်ငံပါဝင်ကမ္ဘာတစ်ဖက်ချမ်းသာတိုင်းပြည်တွေအတွက်အကျိုးဆက်တွေရိုက်ခတ်လာနိုင်တာကြောင့်အများကစိတ်ဝင်တစားစောင့်ကြည့်နေကြရပါတယ်။အရေးသားစစ်စစ်အစိုးရတည့်ရဲ့တက်လာတဲ့မြန်မာနိုင်ငံစစ်တပ်ကအုပ်ချုပ်ထားတဲ့အင်းဒီချင်းထိုင်းနိုင်ငံအနေနဲ့ရောအမေရိကန်သမ္မတရွေးကောက်ပွဲကနေဘာတွေများမျှော်လင့်နိုင်မလဲဆိုတာကို VOA Wine Dot ကိုအောင်လင်းဦးကတင်ပြထားပါတယ်ရှင်။အမေရိကန်သမ္မတရွေးကောက်ပွဲရလဒ်တွေဟာဘရင်နဲ့ရဆန်ကွန်လွန်သွားပြီးတဲ့နောက်နိုင်ငံရေးအရာမရေမရာအခြေအနေကြုံနေရတဲ့ထိုင်းနိုင်ငံတခါဒီမိုကရေစီပြည်ပြောင်းလဲရေးလုပ်နေတဲ့အင်းနီချင်းမြန်မာနိုင်ငံတို့လိုဝေးလံလာတဲ့အရက်ဒေသတွေအထိတက်ရောက်မဲ့အလားအလာတွေရှိနေပါတယ်ထိုင်းနိုင်ငံမှာတော့အခုအခါမှာဘရင်ကွယ်လွန်သွားတဲ့အတွက်အနစ်တာဖြစ်တဲ့ဝမ်းနဲ့ပူဆွေးတဲ့အခမ်းအနားတွေကိုစတင်ကျင်းပနေကြပါပြီထိုင်းနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနိုင်ငံရေးအာဏာကိုချုပ်ကန့်ထားတဲ့အတွက်အနောက်နိုင်ငံတွေကရင်းနှီးနှီးဆက်ဆံမှုခက်ခဲနေတဲ့အချိန်မှာပဲတိုင်းပြည်မှာဩဇာကြီးမားလာတဲ့ဘရင်နဲ့ရွာဆန်သွားတဲ့အတွက်ထိုင်းနိုင်ငံရဲ့ရှေ့အနာဂတ်ပေါ်မိခွန်းတွေလည်းထွက်ပေါ်နေတာပါမြန်မာနိုင်ငံရဲ့လေးလာသုံးသက်သူဦးအောင်သူညင်းကတော့မကြာခဲ့တဲ့နှစ်တွေမှာပဲစစ်တပ်ရဲ့အုပ်ချုပ်မှုဆုံးသက်ပြီးအရသာအစိုးရတက်လာတဲ့မြန်မာနိုင်ငံနဲ့အရသာအုပ်ချုပ်မှုတခန့်ရပြီးစစ်တပ်ကအုပ်ချုပ်နေတဲ့ထိုင်းနိုင်ငံတို့ရဲ့နိုင်ငံရေးနောက်ခံတွေကအမေရိကန်နဲ့ဆက်ဆံရေးမှာအရေးပါလိမ့်မယ်လို့မြင်ပါတယ်ပြောရမယ်ဆိုလို့ရှိရင်ဒီအမေရိကန်ရွေးကောက်ပွဲကနိုင်ငံတော်တော်များများကစိတ်ဝင်စားစောင့်ကြည့်နေတဲ့အနေအထားရှိပါတယ်ဆိုတော့အဲ့တော့မြန်မာနိုင်ငံအနေနဲ့လည်းကျွန်တော်တို့ပေါ်အကျိုးသက်ရောက်နိုင်မှုတွေရှိတယ်လို့ထင်ပါတယ်အထူးသဖြင့်တော့ဟိုဒီမိုကရက်ပါတီပေါ့ဆိုတော့ Hillary Clinton တက်လာတယ်ဆိုလို့ရှိရင်တော့သူနဲ့အခုလက်ရှိကျွန်တော်တို့စီကနိုင်ငံတော်ကြီးအတိုင်းပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်နဲ့ကပုဂ္ဂိုလ်ရေးရလဲရင်းနှီးမှုရှိတယ်ဆိုတော့နောက်တစ်ခုကကျတော့ဒီမိုကရက်ပါတီအနေနဲ့ပေါ့ဆိုတော့သူတို့ကမြန်မာနိုင်ငံရဲ့အရေးကသူတို့ရဲ့တန်တမာရေးအောင်မြင်မှုတစ်ခုအနေနဲ့ပြောထားတဲ့အနေအထားမှာကျတော့ဆိုတော့ကျွန်တော်တို့နဲ့ဆက်ဆံရေးပို့ပြီးတော့နီးစပ်လာဖို့အနေအထားရှိတယ်လို့ထင်ပါတယ်ထိုင်းနိုင်ငံအနေထားကြတော့အခုလက်ရှိဘရင်ကြီးကွယ်လွန်သွားတဲ့ကိစ္စရောဒီသူတို့ရဲ့နိုင်ငံရေးမှာလက်ခဲတင်းလင်းအခြေအနေပေါ့ဆိုတော့ဒါတွေကနောက်ထပ်အချိန်တစုံတရာအထိရှိနိုင်သေးတယ်တော့ထင်တယ်အဲ့ဒီအနေထားမှာတော့သူတို့ဘက်ကအားနည်းချက်လို့တော့ဖြစ်ကောင်းဖြစ်နိုင်ပါတယ်တကယ်တော့ VN စစ်ကာလအတွင်း American စစ်ခြေဆိုင်စခန်းတွေဖွင့်လှစ်ခဲ့ခြင်းကဆက်လို့ထိုင်းနိုင်ငံဟာ American အတွက်ဒေသတွင်းမှာအရေးကြီးတဲ့မဟာမိတ်တစ်ဦးဖြစ်ရပ်တည်လာခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်း2014ခုနှစ်မှာအာဏာသိမ်းခဲ့တဲ့အစိုးရကိုအမေရိကန်ကစစ်ဖက်ဆိုင်ရာအကူအညီတချို့ဖျက်တောက်ခဲ့တဲ့အထိဆက်ဆံရေးမှာအဖို့ထစ်တချို့လည်းရှိခဲ့တာပါဒါပေမဲ့လည်းအာရှဒေသရဲ့လက်တလောပထဝီဝင်နိုင်ငံရေးအခြေအနေအရအမေရိကန်သမ္မတရွေးကောက်ပွဲကပေါ်ထွက်လာမဲ့သမ္မတတူအနေနဲ့ဒေသတွင်းကအဓိကမဟာမိတ်ဖြစ်တဲ့ထိုင်းနိုင်ငံရရှိမဟာမိတ်ဖြစ်လာနိုင်ခြင်းရှိတဲ့မြန်မာနိုင်ငံတို့နဲ့ဆက်လက်ပြီးရင်းနှီးနှီးဆက်ဆံနိုင်တဲ့အလားအလာတွေလည်းရှိနေတယ်လို့ထိုင်းနိုင်ငံအခြေဆိုင်မြန်မာရေးအခက်ခဲဦးစုံမင်းကတုံ့သက်ပါတယ်။ဘာလို့ဆိုအမေရိကန်ကကျွန်တော်တို့ဒီအာရှဘက်ကိုကြည့်တဲ့အခါမှာသူကအများအားအချက်နဲ့ချက်ပကြီးရတစ်ချက်ကစီးပွားရေးမျက်စိနောက်တစ်ချက်ကလုံခြုံရေးမျက်စိပေါ့။အဲ့ဒါနဲ့ပဲကြည့်တယ်ဆိုတော့ကျွန်တော်ထင်ပါတယ်အခုထိုင်းနဲ့ဆက်ဆံရေးကိုအမေရိကန်ကတတ်နိုင်တယ်လို့တော့အရင်လုံးဝလို့ဆိုရဲလက်မချောင်းတဲ့ပုံစံမျိုးသွားဖို့အမြင်နဲ့ဘာဖြစ်လို့ဆိုအခုဖိလစ်ပင်းနဲ့ကအခုကတိတ်ဆက်ဆံမကောင်းဘူးဆိုတော့ဖိလစ်ရှိဖိလစ်ပင်းသမရနဲ့အခုအမေရိကန်နဲ့ကအချင်းပေါ်ရင်ဟိုမပြေလည်ဘူးပေါ့ဗျာအဲ့ဒီချိန်မှာထိုင်းတို့မြန်မာတို့နဲ့ပတ်သက်ပြီးတော့မပြေလည်အောင်လုပ်မဲ့နေထားမျိုးတော့အမေရိကန်ဘက်မှာမရှိဘူးလို့ကျွန်တော်တို့ယူဆတယ်အမေရိကန်သမရဘရက်အိုဘားမားဆွေးရကတော့အာရှဒေသမှာချိန်ခွင်ရှာညှိမဲ့မူဝါဒအရမြန်မာနိုင်ငံပါဝင်ဒေသရင်းနိုင်ငံတွေနဲ့ဆက်ဆံမှုတွေတိုးမြင့်လာခဲ့တာပါဒီမိုကရက်တစ်ပါတီသမ္မတလောင်းဟီလာရီကလင်တန်ကိုယ်တိုင်ဟာလည်းနိုင်ငံခြားရေးဝန်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့စဉ်မှာမြန်မာနိုင်ငံနဲ့ထိတွေ့ဆက်ဆံခဲ့တာတွေဟာအောင်မြင်မှုတစ်ခုအဖြစ်အစဉ်တစိုက်ပြောဆိုထားတာဖြစ်ပါတယ်ဒါကြောင့်လဲပြန်ပြည့်ဖြစ်တဲ့ Republican Party သမ္မတလောင်း Donald Trump ကရွေးကောက်ပွဲမှာအနိုင်ရခဲ့ရင်မြန်မာပါဝင်အာရှဒေသအပေါ်အာရုံစိုက်ပါဦးမလားဆိုတာမေးခွန်းထုတ်เสียဖြစ်နေတယ်လို့လဲဦးအောင်သူငင်းကပြောပါတယ်ဒီ Trump အနေနဲ့ကြတော့သူကကျွန်တော်တို့ရဲ့အာရှနဲ့ပတ်သက်တဲ့ policy ကိစ္စတွေပါတွေသိပြောတာဆိုတာတော့မတွေ့ဘူးပေါ့နော်ဆိုတော့အဲ့တော့အထူးသဖြင့်တော့တရုတ်နိုင်ငံကတော့ဟိုအလေးထားတဲ့နိုင်ငံတစ်ခုဖြစ်ဆက်ရှိကောင်းရှိနိုင်ပါတယ်ဒါမှမဟုတ်လည်းအရှိတောင်အာရှရေးရာကျွန်တော်တို့တန်တမာရေးကိစ္စတွေမှာကြတော့ Trump ဘက်ကဒီလောက်ကြီးဟိုအလေးထားပါမလားစိတ်ဝင်စားရှိပါမလားပေါ့ဒီလိုတော့စဉ်းစားကြရရှိပါတယ်
ဆင်လာအပြင်ဒေသတွေမှာအမေရိကန်ရဲ့မဟာမိတ်နိုင်ငံတနေငယ်ဖြစ်ခဲ့ပြီးမလဲထိုင်းနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးအုပ်ချုပ်နေတဲ့အစိုးရကတရုတ်နိုင်ငံနဲ့ဆက်ဆံမှုတွေရှိလာနေချိန်မှာမြန်မာအစိုးရတိကတော့တချင်းကစစ်ဆေးရတွေလက်ထက်နိုင်ငံရေးစီးပွားရေးရတရုတ်နိုင်ငံကိုမိခိုအားထားခဲ့ရတာတွေကိုရှော့ချဖို့ကြိုးပမ်းနေတာပါ။ဒါကြောင့်လဲအမေရိကန်မှာနောက်တက်လာတဲ့သမ္မတတူအနေနဲ့ဒေသတွေမှာဩစာကြီးမားလာနေတဲ့တရုတ်နိုင်ငံကိုထိန်းချုပ်ဖို့အတွက်မြန်မာနဲ့ထိုင်းတို့လိုမိတ်ဆွေနိုင်ငံတွေနဲ့ဆက်ပြီးလက်တွဲသွားဖို့လိုမယ်လို့နိုင်ငံရေးလီလာသူဦးစောမင်းကတွက်ပါတယ်။ကျွန်တော်ကဒီလိုစဉ်းစားကြည့်တဲ့အခါကျကျွန်တော်ကဒေါ်နယ်ထရမ့်ဆိုလို့ရှိရင်ကျွန်တော်သမ္မတဖြစ်ပြီဆိုရင်ကျွန်တော်ကတရုတ်ရဲ့တက်လာတဲ့ပါဝါကိုလည်းချိန်ထိုးရမယ်ဆိုပြီးကျွန်တော်ကပြောခဲ့ဘူးတယ်ပေါ့။ဒေါ်နယ်ထရမ့်ကပြောခဲ့ဘူးတယ်။အဲ့ခါကျကျွန်တော်သားဒေါ်နယ်ထရမ့်နေရာမှာသမ္မတဖြစ်လာမယ်ဆိုရင်ဗမာနဲ့ထိုင်းကိုကျွန်တော်ပို့ပြီးဦးစားပေးပြီးတော့ပါပါနဲ့ပေါင်းပါမယ်။ဘာလို့ဆိုတရုတ်ကို balance လုပ်ဖို့အတွက်မြန်မာလည်းအရေးကြီးတယ်ထိုင်းကလည်းအရေးကြီးပါတယ်။အခုကသူတို့ကလောလောဆယ်ကဖိလစ်ပိုင်နဲ့မေးပြနေတယ်ဆိုတော့မြန်မာနဲ့ထိုင်းကဘာပဲပြောပြောအခုလောလောဆယ်ကဘယ်သူပဲအုတ်ချုပ်အုတ်ချုပ်ကျွန်တော်ထင်တယ်အမေရိကန်တွေကဒါသူကဒီနှစ်နိုင်ငံကအရေးရောဒီ data ထဲမှာပါတယ်လို့ကျွန်တော်ယူဆတယ်။နိုဝင်ဘာ10ရက်နေ့မှာကျင်းပမဲ့သမ္မတရွေးကောက်ပွဲမှာရှင်ပြိုင်နေတဲ့သမ္မတလောင်းနှစ်ဦးနဲ့ဒီမိုကရက်တစ်ပါတီသမ္မတလောင်းကလင်တန်သာအနိုင်ရခဲ့မယ်ဆိုရင်တော့အမေရိကန်ပြည်ထောင်စုရဲ့ပထမဆုံးအမျိုးသမီးသမ္မတတဦးဖြစ်သမိုင်းမတိုင်တင်နိုင်မှာဖြစ်တယ်လို့ပြန်ဖက် Republican Party ကသမ္မတလောင်းထရန့်သာအနိုင်ရမယ်ဆိုရင်တော့အစိုးရယာရုတာဝန်တွေတခါမှမထမ်းဆောင်မှုတဲ့အင်ချင်ပြည်လုပ်ငန်းရှင်စီဝါရီသမားတယောက်ပထမဆုံးသမ္မတဖြစ်လာတာကိုတွေ့ကြရမှာလည်းဖြစ်ပါတယ်ခင်ဗျာ Romania ပြည်နယ် Transylvania ဒေသမှာဝတ္ထုတွေရုပ်ရှင်တွေထဲမှာနာမည်ကျော်သွေးဆုပ်ဖုတ်ကောင် Dracula မျိုးစားကြီးကြောင့်လူသိများတဲ့ brand ရဲတိုက်ကြီးရှိပါတယ်။ Carpathian တောင်တန်းတွေကြားက Dracula ရဲတိုက်ကြီးနဲ့ပတ်သက်လို့ပြောပြထားတယ်။ဒီအမိုးချွန်နေတဲ့ရဲတိုက်ကြီးစီကိုမဆူမြတ်မုံကကဘာတလွားခီးသွွားစီစဉ်ကနေခေါ်သွားပါလိမ့်မယ်။ Romania နိုင်ငံအလယ်ပိုင်း Transylvania ဒေသတွေက brand အရမှာနိုင်ငံစုံကကဘာလှည့်ခီးတဲ့အမြောက်အများကိုဆွဲဆောင်ထားနိုင်တဲ့ရဲတိုက်ကြီးတခုရှိပါတယ်။Ireland ဆိုင်ရေးဆရာကြီး Bram Stoker 1898ခုနှစ်မှာရေးသားခဲ့တဲ့ Dracula ဆိုတဲ့သွေးဆုပ်ဖုတ်ကောင် Dracula မျိုးစားကြီးအကြောင်းသဲထည့်ရင်ဖို့ဝိတ္ထုကြောင့် Bram Castle ရဲတိုက်ကြီးကိုစိတ်ဝင်စားကြတာဖြစ်ပါတယ်ဝိတ္ထုရဲမှာမျိုးစားကြီး Dracula က Carpathian တောင်တန်းတွေပေါ်မှာရှိတဲ့ရဲတိုက်ကြီးတစ်ခုမှနေတယ်လို့ရေးထားတဲ့အတိုင်းတိုက်ဆိုင်နေတာကြောင့်ဒီရဲတိုက်ကြီးကို Dracula ရဲ့ရဲတိုက်ကြီးလို့ဆိုပြီးကဘာတဝမ်းကလာကြည့်ကြတဲ့ဧည့်သည်ပေါင်းကတစ်နှစ်ကို6သိန်းခွဲလောက်ရှိပါတယ်။ We came here because we just love Halloween. So what drew us to Romania was Transylvania. We wanted to see တို့တိတ်တဘောကြတဲ့ Halloween ပွဲတော်ကြောင့်ဒီလိုလာဖြစ်တာပါ။ Romania နိုင်ငံစီကိုလာဖို့ကျမတို့ကိုဆွဲဆောင်တာကတော့ Transylvania ဒေသပါပဲ။ Dracula ရဲ့ရဲတိုက်ကြီးဆိုတာကိုမြင်ဘူးကျင်လို့ပါ။ Dracula ဝိတ္ထုထဲမှာပါတဲ့အတိုင်းတွေ့ကြုံရဘူးကျင်တယ်။ဒရဂူလာဝတ္ထုနဲ့ရဲတိုက်ကြီးကဘာမှအဆက်ဆက်မရှိဘူးလို့ပြောကြပေမဲ့မြင်မှုရဖူးခြင်းလို့ကိုလာကြည့်တာပါ Transylvania ဒေသမှာသွားကြည့်နောက်လိလာရသမျှနေရာတိုင်းကိုသွားလည်ဖို့လဲစီစဉ်ထားပါတယ်တကယ်တော့ဝတ္ထုတွေက Dracula ဇက်ကောင်နဲ့ဘာမှအဆက်အဆက်မရှိတဲ့ဒီရဲတိုက်ကြီးက Romania နိုင်ငံရဲ့အထင်ကရအထိတ်အမှတ်အစားအုပ်တစ်ခုဖြစ်ပါတယ် Carpathian တောင်တန်းတွေကြားမှာအမိုးချုံနေတဲ့ရဲတိုက်ကြီးကို1212ခုနှစ်မှာခန္ဓာကြီးအဖြစ်နဲ့စပြီးစောက်ခဲ့တာပါအနားမှာရှိတဲ့ Brasov မြို့ကို Ottoman Empire ရဲ့တူရကီစစ်သားတွေဝင်ရောက်ကျူးကျော်တိုက်ခိုက်မဲ့ရန်ကိုကာကွယ်ဖို့အတွက်စောက်ခဲ့တဲ့စစ်ခံတပ်ကြီးဖြစ်ပါတယ်။15ရာစုတုန်းက Transylvania ဒေသကိုသိမ်းပိုက်ခဲ့တဲ့မင်းသားတစ်ပါးကြောင့်ဒီရဲတိုက်ကြီးကိုသိမ်းဆုပ်ဖုတ်ကောင် Dracula နဲ့ဆက်ဆက်ကြတာလို့တချို့ကယူဆကြပါတယ်။ Dracula လို့ခေါ်ကြတဲ့တတိယမြောက် Flood မင်းသားဖြစ်ပါတယ်။ Dracula ဆိုတာက Dragon နဂါးကြီးရဲ့သားလို့ Romania လို့အဓိပ္ပာယ်ရပါတယ်။တကယ်ကြော်ကြားတဲ့သူ့ရဲ့နာမည်ကတော့ Vlad the Impaler ပါ Romania လို့တော့ Vlad Sipish ဖြစ်ပါတယ်ဘာကြောင့်လဲဆိုရင်တော့ရန်သူတွေအပြစ်ရှိတဲ့သူတွေကိုစူးချွန်နဲ့အရှင်စိုက်ထားပြီးတော့မတည်တည်အောင်ထားရတဲ့သူ့ရဲ့ရက်ဆက်တဲ့လောက်ရကြောင့်စူးနဲ့ထိုးစိုက်တတ်တဲ့ Vlad မင်းသားလို့အဓိပ္ပာယ်ရပါတယ်ဒီနည်းနဲ့သူတပ်ပစ်ခဲ့တဲ့သူပေါင်းကလည်း4000ကနေ3000လောက်အထိရှိတယ်လို့ဆိုပါတယ် Vlad the Impaler ကြောင့်စာရေးဆရာကြီး Bram Stoker ကDracula ဝိတ္ထုကိုစိတ်ကူးရင်ရေးကြတာလို့တော်တော်များများယုံကြည်ကြပါတယ်။မူလဝိတ္ထုထုတ်ဝေခဲ့တာနှစ်ပေါင်း100ကျော်သွားပြီမဲ့ Dracula ဝိတ္ထုကိုအခုအချိန်ထိနောက်ထပ်ပုံစံမျိုးစုံရေးနေကြစေ၊ရုပ်ရှင်ဇာတ်ကားတွေရိုက်နေကြစေမို့ Dracula မျိုးစားကြီးအကြောင်းစိတ်ဝင်စားကြသူတွေအများကြီးရှိနေတာဖြစ်ပါတယ်။ Let's look back and start with Bram Stoker's book 1897. People were1899ခုနှစ်မှာ Bram Stoker ကသွေးဆုပ်ဖုတ်ကောင်ကြောင့်စောင်းရေးခဲ့တော့လူတွေတော်တော်အံ့ဩထိတ်လန့်သွားခဲ့ကြမယ်ထင်ပါတယ်။လူတွေကတဲတိတ်ရှင်ဘူဇလန်းမျိုးစုကြိုက်ကြတယ်မလားဗျ။
ကြောက်လန့်ကြတယ်လို့သိလဲသိကျင်ကြတယ်လေ။နောက်ပိုင်းကျတော့ဘာလဲဆိုတာသိကျင်ကြတာပိုများပါလိမ့်မယ်။ Dracula နဲ့ပတ်သက်တဲ့ဝတ္ထုစာအုပ်တွေလည်းထပ်ထွက်နေတော့သွေးဆုပ်ဖို့ကောင်းဆိုတဲ့အပေါ်မြင်ကြတဲ့အမြင်တွေကမျိုးစုံရှိနေပါတယ်။ပထမကမ္ဘာစစ်ပြီး Transylvania ဒေသကို Romania တနိုင်ငံလုံးနဲ့ညီညွတ်အောင်လုပ်ပေးခဲ့တဲ့ဘရင်မ Marie ကို Brasov ဒေသခံတွေက Brand ရဲတိုက်ကြီးကိုလက်ဆောင်အဖြစ်ပေးခဲ့တာပါ။1948ခုနှစ်မှာတော့ကွန်မြူနစ်တွေကရဲတိုက်ကြီးကိုအမွေဆက်ခံထားတဲ့မင်းသမီးအီလိနာစီကနေတင်ပိုက်ခဲ့ပါတယ်။ကွန်မြူနစ်အုပ်ချုပ်မှု2006ခုနှစ်မှာအဆုံးသတ်သွားပြီးတဲ့နောက်မင်းသမီးအီလိနာရဲ့သားဒိုမီနစ်ဟက်ပ်စ်ဘတ်ရဲ့လက်ထဲကိုပြန်လွှဲပေးခဲ့ပါတယ်။အခုပြတိုက်လုပ်ထားတဲ့ရဲတိုက်ကြီးမှာမင်္ဂလာပွဲတွေအခမ်းအနားတွေလုပ်ချင်ရင်လည်းအခမ်းအနားလို့ရပါတယ်။ကိုယ့်ရဲ့ပိုနေတဲ့အိမ်တွေအိမ်ကန်းတွေကိုခီးတွေငှားနိုင်အောင်လို့အွန်လိုင်းကနေစီစဉ်ပေးတဲ့ Airbnb က2016ခုနှစ်အတွက်ထူးထူးခြားခြား brand ရဲတိုက်ကြီးမှတညတဲခုနိုင်အောင်စီစဉ်ပေးခဲ့ပါတယ်။ And this year we're taking a shot at a legend of the undead which is Dracula here in Transylvania and we are Transylvania မှာဘရောမအသက်မသေးဘူးလို့ဆိုတော့ Dracula အကြောင်းနဲ့ဒီနေ့မှကြေညာကြည့်မယ်ဆိုပြီးကျမတို့လှုပ်လိုက်တာပါ။ဒါကြောင့် Dracula ရဲတိုက်ကြီးမှတညအိမ်နိုင်မယ်လို့ Airbnb ကကြော်ညာထည့်လိုက်တာပါ။ကငောင်းသူတွေအနေနဲ့ Dracula အိတ်တလို့တကယ့် account ထဲမှာအိတ်ရမယ်။စက်သွန်ဖြူမစားရဘူး။ဝီထယ်ရီကိုထိလို့မရဘူး။မှန်ကြည့်လို့မရဘူး။ဒရက်ကူလာမျိုးစားကြီးနေတယ်လို့မျိုးနေရမှာဖြစ်ပါတယ်။မျိုးစားကြီးဒရက်ကူလာကိုတွေ့ရရင်သူ့ကိုဘာပြောမလဲဆိုရဲမိကွန်းကိုအကောင်းဆုံးဖြေနိုင်ကြသူနှစ်ယောက်ကမကောင်းဆိုးဝါးတွေကိုနှင်ကြတဲ့ဟယ်လိုဝင်းပွဲတော်နေ့အောက်တိုဘာ31ရက်နေ့မှာဘရန်ရဲတိုက်ကြီးမှတဲခိုနိုင်ကြမှာဖြစ်ပါတယ်။ရူမေးနီးယားနိုင်ငံအလဲပိုင်းမှာရှိတဲ့ဘရန်ကာဆော်ရဲတိုက်ကြီးစီလာကြတဲ့ကဘာလှည့်ခီးတဲ့တွေအနေနဲ့တစ်သားတွေနဲ့ဖွဲ့စည်းထားတဲ့အခန်းပေါင်း60လောက်ကိုမြင်ရမှာဖြစ်တယ်လို့14ရာစုကနေ19ရာစုကာလအသုံးပြုခဲ့ကြတဲ့အိမ်တော်ပရိဘောဂတွေလက်နက်တွေနဲ့တန်ချက်ကဝတ်စုံတွေကိုလည်းလေ့လာနိုင်ကြမှာဖြစ်ပါတယ်ရှင်။ဒီနေ့နေ့အတွက်သတင်းချင်းချက်ကိုပြန်ကြည့်မယ်ဆိုရင်ဒီမိုကရက်တစ်ပါတီသမ္မတလောင်းဟီလရီကလင်တန်ရဲ့အီးမေးလ်တွေနဲ့ပတ်သက်ပြီးတော့ပြန်စစ်ဆေးတာတွေကိုတက်နိုင်တဲ့ပြအမြန်ဆုံးလုပ်နိုင်ဖို့ Federal အစိုးရစုံစမ်းစစ်ဆေးရေးဘူရို FBI နဲ့အတူပူးပေါင်းဆောင်ရွက်နေတဲ့အကြောင်းကို American တရားရေးဌာနကပြောလိုက်ပါတယ်။ Congress လွှတ်တော်အမတ်ဟောင်း Anthony Weiner နဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးတဲ့အချိန်မှာ computer တစ်ခုတည်းကပဲ Mrs. Clinton ရဲ့ email တချို့ကိုထပ်ရှာဖွေတွေ့ခဲ့တာမှတရားဥပဒေစိုးမိုးရေးရာရဲအဖျားရှိတွေအနေနဲ့ဒီ email တွေကိုစစ်ဆေးသွားမယ့်အကြောင်းကို FBI ညွှန်ကြားရေးမှူး James Comey ကပြီးခဲ့တဲ့တောက်ကြားနေ့မှာ Congress လွှတ်တော်ကိုအသိပေးခဲ့တာပါ။ဒီဘက်အထူးတပ်ဖွဲ့တွေဟာမိုးစုမျိုးစင်ကြေပုံးရက်တွေမှာရှိတဲ့ IS သွေးကြွတွေကိုထိုးပေါက်ပြီးတော့ IS တွေဘက်ကအပြင်းထန်ခုခံနေတာတွေကိုဖျက်ချော်ပြီးတော့မျိုးရင်းကိုစတင်ထိုးစစ်ဆင်နေကြပါတယ်။ဒီဘက်တပ်ဖွဲ့တွေဟာဒီကနေ့မနက်ပိုင်းမှာမိုးစုမျိုးဂိုးကြလီရက်ွက်ထဲကိုဝင်ရောက်နိုင်ခဲ့ပြီးတော့အဲ့ဒီမှာ IS တွေနဲ့အပြင်းထန်တိုက်ခိုက်နေတဲ့အကြောင်းကိုဗိုလ်ချုပ် Sammy LRD ကပြောလိုက်ပါတယ်။ဒီဘက်စစ်သားတွေရှေ့မတိုးနိုင်အောင် IS တွေကမြို့တစ်လျှောက်မှာ concrete အရန်တွေချထားတယ်လို့လည်းသူကပြောပါတယ်။တူရကီအစိုးရအနေနဲ့အတိုက်ခံသတင်းမီဒီယာတွေပေါ်မှာဖိနှိပ်မှုတွေတိုးလှုပ်လာတာကိုအမေရိကန်အစိုးရကအထူးစိုးရိမ်တဲ့အကြောင်းကိုထုတ်ပြောလိုက်ပါတယ်။တူရကီနိုင်ငံထုတ်ဂွန်ဟိုရီရဲ့သတင်းစာကအက်ဒီတာဂျုံနဲ့တခြားအကြီးအကဲသတင်းတောက်တွေကိုတင်းတာနေမှာဖမ်းဆီးခံလိုက်ရပြီးပြီးမှမနေ့ကအခုလိုထုတ်ပြောလိုက်တာပါ။နောက်ထပ်သတင်းဌာနတွေကိုပိတ်ပင်တာနဲ့ပြီးတော့စနေနေ့စင်တင်းတွေမှာလည်းနောက်ထပ်သတင်းတောက်တွေကိုဖမ်းခဲ့တဲ့အပေါ်မှာစိုးရိမ်မိတယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရကဆိုပါတယ်။နိုင်ငံတော်တိုင်းမင်ငံပုတ်ကိုတော်ဆန်းစုကြည်ဟာ၅ရက်ကြာဂျပန်နိုင်ငံခီးစဉ်ဖြစ်ဒီကနေ့ညနေပိုင်းမှာဒိုချိုမြို့ကိုရောက်သွားပါပြီ။အခုခီးစဉ်ဟာဖြင့်ပြီးခဲ့တဲ့နှစ်နိုဝင်ဘာလကရွေးကောက်ပွဲမှာမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအပြီးသတ်အနိုင်ရပြီးအစိုးရဖွဲ့ပြီးခဲ့တဲ့ကဆိုရင်တော်ဆန်းစုကြည်ရဲ့ဂျပန်နိုင်ငံကိုပထမဆုံးခီးစဉ်ဖြစ်ပါတယ်။2013ခုနှစ်ဧပြီလတုန်းကတော့ဂျပန်နိုင်ငံကြားရေးဝန်ကြီးဌာနရဲ့ဖိတ်ကြားချက်နဲ့လွှတ်တော်ကိုယ်စားလှယ် NLD ပါတီကောင်းဆောင်ဖြစ်သွားခဲ့ပူပါတယ်။ဒီနေ့ညနေတွေ VOA TV သတင်းစီစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA TV စီစဉ်တွေကိုနေ့စဉ်ည9:00တိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့စီစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။ VOA TV သတင်းမှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးရှင်လန်းချမ်းမြေကြပါစေရှင်။